ကျမတော်မူကြပါသားရှင် Trian Entertainment ရဲ့ညာရှင်နိုင်တဲ့တင်များကိုတင်ဆက်ပေးတော့မှာပဲဖြစ်ပါတယ်ဒီနေ့တင်ဆက်ပေးမယ့်သတင်းကြောင်းရာလေးတွေကတော့မန္တလေးတွင်လူလက်ပိုက်မြို့သမီးတအူးအဆစ်ဖြင့်လောင်ဘက်ခံရတဲ့ဆိုတဲ့သတင်းကာမိုင်းမြို့နယ်ထွေရုံမှာလက်နက်ကြီးကြီးကြောက်ရောက်ပေါက်ကွဲလို့ရုံးဝင်တဲ့တအူးသေဆုံးပြီးနှစ်ဦးတန်ရာရခဲ့တဲ့ဆိုတဲ့သတင်း တောင်တောင်ပကပါမှာရဲဘော်ချအူလက်နက်များယူဆောင်ကစခန်းမှထွက်ပြေးသွားတဲ့ဆိုတဲ့သတင်းစစ်တပ်ဘက်မှာ၄၀နီးပါးသေဆုံးသောခင်ဦးမုံလာကြီးရွာတိုက်ပွဲတွင်စစ်ရဲရင်ဖြင့်ပစ်ခတ်မှုကြောင့် PDF 6 ဦးစီမှာဝင်းကြီးဆိုသူတသက်ခိုင်ဦးစီးကျွန်းပါတဲ့အွန်လိုင်းဇွန်စီဝေးမှာမဒိန်စစ်တပ်အမြင့်ဖြတ်လုံဝအုပ်ချုပ်ခွင့်မရစေရစာသားများဖြင့်ဝင်ရောက်ဆန္ဒပြခဲ့ခြင်းစကိုင်းမှာဘာလို့ဖြူဟာမှုအစစ်ခံခဲ့ရသလဲဆိုတဲ့အကြောင်းရင်းစစ်ကောင်စီကဒေသအိတ်တန်းအုပ်ကိုလစဉ်ဆောင်းစီတန်းချင်းတောင်းချီတင်သွင်းခဲ့ပေးထားတဲ့ဆိုတဲ့သတင်းမန္တလေးမှာအင်ဂျီတစ်ထောင်နေရာနီ
ရှင်ကပျော်ရွှင်ခဲ့တဲ့အစိမ်းအမအတရားအိမ်ဘူရိုစာနဲ့အတူခံရမှငိုချင်းချနေခဲ့တဲ့ဆိုတဲ့သတင်းတော့ကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်။တင်ဆက်သူကျွန်မခွန်ဆလာနေမှာပထမဆုံးသတင်းတစ်ပုဒ်အနေနဲ့မန္တလေးမြို့လေကောင်မိပွားအနေနဲ့အသက် 30ခန့်ရွယ်အမျိုးသမီးတအူးယမန်နေညနေပိုင်းကအဆက်ဖြစ်လောင်းဘက်ခံရရကြောင်းသတင်းရရှိပါတယ်။ ယမန်နေ့နိုဝင်ဘာလ23ရက်နေ့ညနေ9:00ခန်းကမဟာအောင်မြင်းမြို့နယ်36ချောင်းလမ်းနဲ့86ရှစ်လမ်းတောင်မိပွားရင်ဤဖြစ်ပွားခဲ့ခြင်းဖြစ်ပြီးမြင်းမြင်များပြောအရ၎င်းမျိုးသမီးအားဆိုင်ခဲ့စည်းလူနှစ်ဦးကအနောက်ကနေလိုက်လာပြီးဦးခေါင်းဘော်ကနေအဆက်ဖြင့်လောင်းဘက်သွားခြင်းဖြစ်ကြောင်းသိရပါတယ်။အဆက်ဖြင့်လောင်းဘက်ခံရရမှုကြောင့်၎င်းမျိုးသမီးဦးခေါင်းမျက်နှာနဲ့ခန္ဓာကိုယ်အပေါ်ပိ
အဲ့စနယ်လောင်းဘက်ခံရမှုဖြစ်စဉ်ကတော့ပထမဆုံးအချိန်ပဲဖြစ်ပါတယ်ဆက်လက်ပြီးကချင်ပြည်နယ်မွန်ရင်ခရိုင်ပါကံမြို့နယ်ကာမိုင်းအထွေထွေအုပ်ချုပ်ရေးဦးစီးဌာနယူနာမှာယမန်နေ့နိုဝင်ဘာ 24 ကာမိုင်းထွေယူနာကိုကြောက်ရောက်ပါခွဲခဲ့တဲ့ဆွေလက်နေကြီးကြီးဟာဘယ်ဘွဲ့စီကပြစ်ခတ်တာဆိုတာကိုတော့အတည်ပြုနိုင်ခြင်းမရှိသေးပါဘူး။ဆက်လက်ပြီးအာနာလူစစ်ကောင်စီလောက်ကပခုတ်ကူမြို့နယ်ထွေယူကမနက်၈နာရီကနေညနေ၆နာရီအတွင်းဆိုင်ကယ်မောင်းသူတအူးတဲ့စီဖို့ညနေ၆နာရီနောက်ပိုင်းမနက်၈နာရီအထိဆိုင်ကယ်မစီးရအမိန်ထုတ်ပါတယ်။ဆေးအနာရှင်စနစ်ကိုလက်နက်ကင်တော်လန်သူတွေကဆိုင်ကယ
ဒီနေ့ကတော့ဒီပတ်သက်တဲ့သတင်းတွေကိုတင်ပြပေးပါမယ်။ဒီနေ့ကတော့ဒီပတ်သက်တဲ့သတင်းတွေကိုတင်ပြပေးပါမယ်။ဒီနေ့ကတော့ဒီပတ်သက်တဲ့သတင်းတွေကိုတင်ပြပေးပါမယ်။ဒီနေ့ကတော့ဒီပတ်သက်တဲ့သတင်းတွေကိုတင်ပြပေးပါမယ်။ဒီနေ့ကတော့ဒီပတ်သက်တဲ့သတင်းတွေကိုတင်ပြပေးပါမယ်။ဒီနေ့ကတော့ဒီပတ်သက်တဲ့သတင်းတွေကိုတင်ပြပေးပါမယ်။ဒီနေ့ကတော့ဒီပတ်သက်တဲ့သတင်းတွေကိုတင်
Yebo Chifai, Yebo Doji, Yebo Dilangi, Dazano Chao Pijan Trentopian Jaya di Yavare, Legano Chao Man, Nuimbalana Sadi and Yabanga Sakani, the Nedachap Pau Kabina, Nuimana Sani, any minute a saw by Nusakama to be Dajin Pijan di Yavare, Lano Bagapama, Chamata di Simia Chupawe, Gagway Pisimian Edu to be Dodi Yebo Mia, Lekanta di Apoesimia Shibaga, Janja Bivayan Topian Jarin Popia Tavare. Celebes, Gaina, Kim, Yune, Mona, Giovanni, Yemeni got your bother, dead wearing Sedabama Liz and Ibadis on the ghetto. Say ye, Yem Yip Camujan, PDA Yebo Chow, Dime Beat at the Bilu Kiajan, PDA Dream Yaga, a debut of Sutaware.
နိုဝင်ဘာလ၂၃ရက်နေ့စစ်တပ်စစ်ကြောင်းကပင်စင်ကင်းရွာကိုဝင်ရောက်စီးနင်းချိန်တွင်ဒေသခံကာကွယ်ရေးတပ်ပေါင်းစုများကမိုင်းဆွဲပစ်ခတ်တိုက်ခိုက်ခဲ့ပြီးစစ်သား၄၀ဦးခန့်သေဆုံးခဲ့ကြောင်းရင်းနှီးဆေးရရင်ကခင်ဦးမျိုးနှင့်မုံလာကျွာအနီးသို့လာရောက်ပစ်ခတ်ကြောင်းဆေးရရင်ပစ်ခတ်မှုတွင်ပြည်သူကာကွယ်ရေးဘော်၆ဦးကြာဆုံးခဲ့ကြခြင်းဖြစ်ကြောင်း နွားကြောင်သာအသက်9နှစ်အရွယ်ကလေးလက်နက်ကြီးထိမှန်သေဆုံးခဲ့ပြီးနိုဝင်ဘာ၂၃ရက်နေ့တွင်ပြည်သူလေးဦးသေဆုံးခဲ့ကြောင်းလည်းသိရပါသည်။မုံလာကျွာကိုလေချောင်းတက်ခတ်ခံရမှုမှာရဲဘော်၆ဦးကြာပါသည်။နွားကြောင်သာ9နှစ်အရွယ်ကလေးလက်နက်ကြီးထိမှန်သေဆုံးပါသည်။ပြည်သူတွေမနေ့ကတည်းကလေးဦးသေဆုံးပါသည်ဟုခင်ဦးပြည်ရဲ့သတင်းရင်းမြစ်ကပြောပါသည်။နိုဝင်ဘာ၂၃ရက်နေ့တွင်ခင်ဦးမျိုးန
ကျွန်တော်တို့ရဲ့ဘော်တိုင်းရင်တုံးနေဒီတိုင်းကကာကွယ်ပူပေါင်းဖွဲ့များကမိုင်းဆွဲတက်ခတ်ပြီးအပြန်အလှန်ပြစ်ခတ်ခဲ့ကြရာစစ်တပ်ဘက်မှအင်အား10နဲ့ချီပြီးမိုင်းထိသေးဆုံးကြောင်းသိရပါတယ်ရင်းနောက်စစ်တပ်ကရုရှားနိုင်ငံတို့အမိုင်း35တက်ခတ်ရဲရင်ဖြင့်ယမန်နေ့နေ့လယ်တနင်္ဂနွေနေ့မှာနှစ်နာရီ50တုံးမိနစ်အထိတနင်္ဂနွေကြာ၄ကြောင်းပြစ်ခတ်ပြီးမြေပြင်မှာလည်းစစ်ကြောင
ရဲဘော်အေ့စ်ဒဘလူးကြောင်းဆောင်ခဲ့ကြောင်းထံရရသူပီဒီအမြပြရှိခဲ့ကြောင်းသိရပါတယ်။ထို့စစ်ကြောင်းကိုစစ်ကူပီယန်ခင်ဦးမျိုးနဲ့တောင်ဘက်ချမ်းမီပတ်ရှုပ်ပြီးခင်ဦးမျိုးပေါ်ရနေသောအင်အား 80ပြီးARA တိုင်းမအောင်မြို့နယ်ကနောင်းနယ်မြေရစကန်ကိုယမန်နေ့နိုဝင်ဘာ24ရက်နေ့ညနေ6:00ဝန်းကျင်မှာဝင်ရောက်တိုက်ခိုက်ခဲ့တယ်လို့ဒေသခံများထံမှသိရပါတယ်။အဆိုပါကနောင်းနယ်မြေရစကန်ကိုလက်လုံပုံတစ်လုံးနဲ့အတူတနက်7:00ခန်းဝန်းကျင်နဲ့ပြစ်ခတ်တိုက်ခိုက်ခဲ့တယ်လို့ဒေသခံတွေကပြောပါတယ်။အဲဒီနယ်မြေရစကန်ကိုတိုက်ခိုက်ခံရမှုမှာထိခိုက်မှုရှိမရှိကိုတော့မသိရသေးဘူးလို့လည်းဆိုပါတယ
ဒါပြင်ပြီးခဲ့တဲ့ဇွန်လအတွင်းကလည်းကနောင်မျိုးအမှတ်၄ရပ်ကွက်အတွင်းစစ်အုပ်စုလက်အောက်ခံရဲတပ်ဖွဲ့ဝင်တအူတနက်နေ့ပြစ်ခတ်ခံရသည့်ရဲလို့ဒေသခံတွေစီကသိရပါဗျ။ဆက်လက်ပြီးအာနာတိန်စစ်ကောင်စီကအေရီတိုင်းမှာတာဝန်ထမ်းဆောင်နေတဲ့ရဲတပ်ဖွဲ့ဝင်တချို့ရဲ့စနီးဖြစ်သူမိမတွေကိုနှစ်ထောင်၂၀ခုနှစ်အောက်တိုဘာလကစတင်ကဖမ်းဆီးတာတွေပြုလုပ်ခဲ့တယ်လို့ ရဲတပ်ဖွဲ့အသံဝင်ထံကသိရပါတယ်။ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေကိုထောက်ပံ့ပေးနေတယ်ဆိုတဲ့ဆွဆွဲချက်နဲ့အေရီတိုင်းမှာလက်ရှိတာဝန်ထမ်းဆောင်နေတဲ့ရဲတပ်ဖွဲ့ဝင်ငါးဦးရဲ့စနီးဖြစ်သူတွေကိုစစ်ကောင်စီတပ်သားတွေကဖမ်းဆီးထားတာလို့ရဲတပ်ဖွဲ့တွေကပြောပါတယ်။ စစ်ကောင်စီတပ်သားတွေကရဲတပ်ဖွဲ့ဝင်တွေရဲ့မိမဖြစ်သူတွေကိုဖမ်းဆီးသွားပြီးနောက်ပိုင်းမှာပြန်လွတ်ပေးတာမျိုးမပြုလုပ်ဘဲမိသားစုနဲ့အဆက်အသွယ်မပြုလုပ်စေဘဲစစ်ကောင်စီတပ်အတွင်းပိုင်းမှာစစ်ဆေးတာမျိုးတွေပြုလုပ်နေတာလို့ဆိုပါတယ်။ရဲတပ်ဖွဲ့ဝင်တွေရဲ့စနီးဖြစ်သူတွေကိုခို့လိုမျိုးပြန်ပြီးဆွဲသလိုဖမ်းဆီးနေတဲ့အပေါ်မှာစစ်ကောင်စီတပ်ဖွဲ့ဝင်တွေကိုရဲတ
ရဲတပ်ဖွဲ့ဝင်တအူကပြောပါရယ်စစ်ကောင်စီတပ်သားတွေကရဲတပ်ဖွဲ့ဝင်တွေရဲ့မိမာတွေကိုဖမ်းဆီးပြီးနောက်ပိုင်းအချင်းချင်းမကျေနပ်မှုတွေနားလည်မှုလွဲတာတွေအရင်ကတည်းကပုံများလာပြီးလက်ရှိအချိန်ထိတော့အချင်းချင်းပြစ်ခတ်တာမျိုးဖြစ်စင်တော့မရှိသေးဘူးလို့ဆိုပါရယ် ဆလဘီအကြံပေးစစ်ကောင်စီမှာဝင်းကြီးစိုးသူတတ်တခိုင်ဦးစီးကျင်းပါတယ်အွန်လိုင်းဇွန်စီဝေးမှာမတင်းစစ်တပ်အမြင့်ဖြတ်လုံဝအုပ်ချုပ်ခွင့်မရစေရစာသားဖြင့်ဝင်ရောက်ဆန္ဒပြကြကြောင်းသိရှိရပါတယ်။နိုဝင်ဘာလ22ရက်နေ့စစ်နာရေးချင်းစစ်ကောင်စီလူငယ်ပြန်ဝင်းကြီးစိုးသူတတ်တခိုင်ဦးစီးကျင်းပါသည့်အမျိုးသမီးများပေါ်အကြမ်းဖက်မှုပပျောက်ရေးစစ်ချောက်ရတာလှောင်ရှားမှုအထိမ့်မဲ့အ
ဒီလိုမျိုးအခမ်းအနားတွင်ကိုဝင်ရောက်ဆန္ဒပြခဲ့တာပါဆွန်ခန္ဓာအတွင်းမှာလုံးဝအုတ်ချုပ်ခွင့်မရစေရမတိန်စစ်တပ်အမြင့်ပြဆာသာနှစ်ခုပါတဲ့ဇွန်နောက်ခံပုံတွေပြောင်းကားပြသခဲ့တာပဲဖြစ်ပါတယ်တော်လိုင်းရဲဘော်တွေအနေနဲ့စစ်ကောင်စီရဲ့လူကယ်ပြန်ဌာနတွေကတော်လိုင်းရေးဘက်တော်သားတွေရဲ့ကူညီမှုနဲ့အခမ်းအနားတွင်ကိုဝင်ရောက်နိုင်ခဲ့တာဖြစ်ပြီးငါးမိနစ်ကြာဆန္ဒပြ
စေကောင်းစီစန်းရင်ဗီဒီယိုဖွင့်ရင်အတန်းပြဆန္ဒထုတ်ပေါ်ခြင်းများပြုလုပ်ဖို့ရည်ရွယ်ထားပေမဲ့လည်းဇွန်စက်တီမှာအဒီလောက်ဆောင်ချက်တွေကိုပိတ်ထားလို့စေကောင်းစီစန်းရင်နောက်ခံပုံပြောင်းရင်ဖြစ်တာဆန္ဒထုတ်ပေါ်နိုင်ခဲ့တာပါဟုဆန္ဒပြမှုရင်းပါဝင်သူတော်လိုင်းအဖွဲ့မှတာဝန်ရှိသူတို့ကပြောပါရယ်ရင်းနောက်စေကောင်းစီကအွန်လိုင်းဇွန်စီဝေးတဲ့အထိဝင်ရောက်ဆန္ဒပြခြင်းဖြစ
Jan Kebi Sana Piara, a sea we dego say Ujola Wimbi Sana Piara, but a madrule jangi ni de lo, Dolan Puerta when she do got select your biavare. Sagansi Jamadi, online soon as we dedo, Wayo Sana Piamuma, Yakupa Hamazon Jane Pibi, a tinable moody with Sagansi Zun as we miago, Toba Wayo Sana Piami Pijanle, Dishiavare. Celebi, Sagaima Balu Puhamu as the Kayatles, rejoining go dinsa bebame. Malada, Saganga Yarigo, Commando da Tomi, Yayan Mogane Pibi, Libogane Sin, Talo Yane Pibi wins Sivare, Agayari Dema, Pidia Domashibe, Puega de Petajiba, the child Pidia de Keshi and Nea wins Sienle, Sit the boy up Pidia Capianelo at the Biaga de Mishiba, Diniama, Patamazon to Yamaga, the Tanan Nema Pidide, Tumi Miazu Kaini to go Commando Net Yayan at Tiny Yakarega, Malada Tai Kayega Jani de Suraba, Taime, Ruga Dinine and Wari Yare Lutena Kevare. Daja, not the center be Yarigo, Dalobi, Misho, Josa, Lavare. Malada, Suvisum, Webe, Yada, Wisom, Webe, Togo, a Demikayan, Pidia, Yang Samare. Daja, Choni, Arima, Siku, Coin, Quemiabe, Mapi, Mibi, Devare. Dutiagaro, Pidia, Twiga, Bua, Jaja, Baby, Manquera. Why did I reload Larava? Buamuga, Yarigo, Misho, Lalachima. Dumine, Pida, Lago, Mule, Tabime, Mahomia, the Natine, Supuelo, attack Kayajima, Labima, Pita, Kayadalo, Pibi, at the Miazagare. A nigga tai ma, tachin ni dolo lenneji piku li jang piku ga, a tomo in a way at the mia toge bari. Piku te ma, ma la de at the mia la sura, tate ma and yema puaro way, ma ala don la candi abi. Yiku ma la loni raka tu jamo pe, a ga atomajado sobi, a moose a bi bon charaba. Yakinga rakaima, de yamuri ana pisana sagabi, yaku garo skango yala ni babi. Pidu garo enujigo saluba. Damada pia sat bi namaba. Celebi, a jammer cigars, you got American dollar, low at chair, short chai, a dre. Be window, twingum yat in long a baby mummy, low sound idole. Sit a tote and desire dana ugo, lasin sounds it dancing the tongue around in long a pulley down the shiavare. Desire dana upidi, be pure desire. Two dead desaro di, you couldn't win balama starting away. Lasin sounds it dancing the tongue around in tongue yashijin pijan. Sit a sounds it in long way. Suddenly, the non Kemiago, long what be what tinchot tubby. You can't dash you sit at Kikedo, Nizaya, Chada, Bidis, and go long what sudden be pitch on the Yaware. See why the macaroni dizadi, two pomoji on me sweet, tap you be. Two gomini osu, titan dune, okatapiga. Sit at a lenard in on pigeon. Sit at a juicy what a do low candy, may pet see why the ma doubt and pinay way. American bowing and on in Kemia, Uroba, the Magatang and Yaga. Dizan and Mitazu, Wemia, Laganui, see why long and Yago. Peso ye you, Tankamumiale, Chamat Tabare. Celebi. Mandalay time, be jita gomune. That a lente yaguane. Chamiazazi, Ambelebeshi, and jit tonya nibago, yin mani, sitaga, and adon piasi cabina. In Piacayado, be do taunchi with lamin in Yijibori, Pitalo, new tiny adon. Nizia in it was a niamashirori, impia canadi niamanima we, lane mijibori, Pitalo ninia di lutitagamiaga biobare, Kalidu galengu, a majiri alongi rimale, miai di shueso nebi, a co able dam yjiboma awake can be hame, mimishiba machine at manapiale piao made it, bijitago, mandali lisa gola ashibe, si o guade, magoma piniraba, lane bama, luna tana shime, a mugale mishirovu, a maune mabe. Doziale niamishu, niziale e mishiro. Buruzane pucharo papisi male meale pu, Mandalay di dagant uga piovare. Mandalay piji to communet at the lenje yakwa apanko yakwane. Chamiatazi munet apele beshine, tonya nivago. Yemani got sitaga, buruzam yabi pesigejan. Did I and bitum yagat piovare? Nuembala naselian in an apine, piji to communet at the lenje yakwe. Apanko to kulonchi angi to town when yango, peon nasibi pesi toga bin pijan ti yavare. Ladu, Mandali Chamiatazi Mune, Ambele Bamatne Yachigo, Sitaka Yene, Buruzabin, Tessini Chane, Dishiabare. Noembala, Nasani and Mandali Dine, Chamiatazi Mune, Ambeleng Azadalan, Chambe de Shane, Mahata Alan, and Ishi name Nazago. Chachin, Piatinjabu, Pio Sobina, Yenin and Abinu name Yago, Piazini Jim Pidelo, Diabare.
ထိုပြင်50 အာရကျင်းသောလူမှုကွန်ရက်မှာတင်ခဲ့တဲ့တချစ်သူစိတ်မှုဆိုတဲ့အကောင့်ပိုင်ရှင်ကဒီကနေ့မှာတင်ထားတာပါ။ပိုင်ဆိုင်မှုတွေဆုံးရှုံးသွားပြီ။ယူမသွားအောင်စိတ်တင်ထားလျက်နောင်များတော့တက်ဆိုတာနဲ့ဆိုပြီးဘူရိုစာနဲ့အတူခံရပြီးပြိုကျပျက်စီးနေတော့သူမ၏နေအဆောက်အအုံများပုံနဲ့ယနေ့ဆိုရှယ်မီဒီယာမှာတင်လာခြင်းပဲဖြစ်ပါတယ်။ထို့တက်ချစ်သူစိတ်မှုမှာဖေဖော်ဝါရီလတွင်ကမပန်ဆယ်လိုဤနေ
ကိုရင်ကိုစစ်တပ်ကချိတ်ဖိတ်ခံရတော့ဝမ်းသာခဲ့တဲ့အစိမ့်မအခုတော့သူ့အင်ကိုစစ်တပ်ကဘူဒိုဇာနဲ့ထိုးသွားပြီကိုထီမှနောင်များတော့တက်ဆူရာနဲ့ဆိုပဲမတရားမှုကိုအားပေးအားမြောက်ပြုသူတွေစီမတရားမှုကဆိုက်ဆိုင်မြတ်မြတ်ရောက်လာတာပဲမဟုတ်လားဒါမျိုးတွေမြင်တော့တိတ်တရားရတာပဲဟာတော်လန်သူတွေအင်ချိတ်ဖိတ်ခံရတော့ပြောတယ်သူ့အင်ဘူဒိုဇာနဲ့ကောမှဘာပါကြီးဆက်ရတဲ့တဲ့စိတ်မက
ဒီနေ့ရသတင်းများကိုတင်ဆက်ပေးသွားမှာဖြစ်တဲ့အတွက် like and subscribe လုပ်ပြီးအားပေးခဲ့ဖို့တောင်းဆိုလိုက်ပါရစေနော်။မင်္ဂလာရှိသောနေ့ရက်လေးကိုပိုင်ဆိုင်နိုင်ကြပါသေးရှင်။